အာဂျင်တီးနားဒါရိုက်တာပါဘလိုထရပီယိုဟာအီတလီနိုင်ငံဗီနစ်မြို့မှာစတင်ကျင်းပမဲ့သူ့ရဲ့ရုပ်ရှင်ကားတစ် Lucky Retro ရုပ်ရှင်ကားအတွက်အမျိုးသမီးတယောက်ဆောင် Brenicia Bico နဲ့စက်တင်ဘာ၂ရက်နေ့ကပူးပေါင်းတက်ရောက်ခဲ့တာပါလေဒီရုပ်ရှင်ကားမှာမင်းသမီးဘေကိုကယောက်ျားနဲ့ကာလာတာရှည်ခွဲနေပြီးမှမြို့တော်ဗျူနွေအရစ်နာက2မီတာဆုရှိရာလာကီရက်တိုအင်ဂျီစီကိုပြန်လာတဲ့ယူဂျီယာနာအဖြစ်တရုတ်ဆောင်ထားတာပါအဲ့ဒီအင်ဂျီကသူ့မိခင်ညီမဖြစ်သူမီယာတို့နဲ့ပြန်လည်နေထိုင်နေစမှာအတိတ်ကဝန်နဲ့ခြေခွဲဖွဲ့ရာတွေလောဝက်ချက်တွေဟာအဲ့ဒီအမျိုးသမီးဒုံးဦးကိုလိုက်လံနောက်ဆက်နေပုံတွေရိုက်ကူးထားတဲ့ဇာတ်လမ်းဖြစ်ပါလေ ဒီရုပ်ရှင်ကားကို Venice မြို့မှာတော့ပြန်ဘက်ရုပ်ရှင်ကားပြတာတာမျိုးမရှိဘူးလို့လည်း APD ကဖော်ပြထားပါလေMartina, Martina, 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 Mart